လေချောင်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ပြည်သူတွေတေဆုံးမှုကိစ္စကိုပို့ပြီးတော့ဦးစားပေးလှုပ်ဆောင်မှုအတွက်ကျွန်တော်တို့ပြင်ဆင်ထားပါတယ်။အခုလက်ရှိအခြေအနေကတော့ဒါအရင်တော့မကြောက်ဘူးလေအခြေအနေဆရာဦးမြင့်မင်္ဂလာပါဆရာ။ဟုတ်မင်္ဂလာပါခင်ဗျာ။အခုဆရာဦးမြင့်ကဒီဩစတြေးလျနိုင်ငံကိုဘာအတွက်ရောက်နေတာလဲခင်ဗျာ။ဟုတ်ကဲ့ဒီလိုမျိုးခီးစဉ်ကတော့ကျွန်တော်ဩစတြေးလျတွေမကောက်နယူးဇီလန်နှစ်နိုင်ငံလုံးခီးစဉ်ဖြစ်ပါတယ်။အဲ့တော့ပထမဦးဆုံးကတော့ဒီဩစတြေးလျအစိုးရနဲ့နယူးဇီလန်အစိုးရပေါ့နော်။ဒီကွာတော့ဩစတြေးလျအစိုးရအနေနဲ့အခုနောက်ပိုင်းမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့စီးပွားရေးပိတ်ဆို့မှုတွေစတင်လုပ်လာတယ်။နောက်တစ်ခါမြန်မာနိုင်ငံရဲ့လူခွင့်ရည်နဲ့ဒီမိုကရေစီရရှိရေးအတွက်အရင်ကထက်တက်ကြွစွာပါဝင်လာတယ်။အဲတော့ဒီလိုမျိုးပြောင်းလဲလာတဲ့အပေါ်မှာကျွန်တော်တို့အနေနဲ့အစိုးရအချင်းချင်းကြားတဲ့ဆက်ဆံမှုတွေပုံမှန်အားကောင်းလာဖို့ဒါအပြင်ကျွန်တော်မြန်မာနိုင်ငံအတွင်းမှာလိုအပ်နေတဲ့လူသားချင်းစာနာမှုအကူအညီတွေဒါတွေကိုကျွန်တော်တို့ပေးအပ်တဲ့နေရာမှာပုံမှန်တိုးမြင့်ပြီးလှုပ်ဆောင်လာဖို့နောက်တစ်ခါမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့လူခွင့်ရည်ချင်းတွေကကျွန်တော်တို့တကယ်ရာဇဝတ်မှုတွေဖြစ်နေတယ်။အာဆီယံရဲ့ကြိုးပမ်းမှုတွေလည်းရှိတဲ့လောက်ရှိပေမဲ့ဒါတွေကတိတ်ပြီးတော့တိုးတက်မှုမရှိသေးဘူး။ဒါကြောင့်မလို့မြန်မာနိုင်ငံရဲ့အာရှပိုင်းနဲ့ Pacific ဒေသအတွင်းမှာအော်စီလိုနိုင်ငံမျိုးတွေကတိတက်ပုံမှုပြီးတော့เนาะအရေးယူဆောင်ရွက်မှုတွေတိုးတက်လာဖို့ရဲ့လက်ရှိဖြစ်ပွားနေတဲ့လူခွင့်အခြေအနေတွေကိုတင်ပြပြောဆိုနိုင်မှုအတွက်ရောက်ရှိတာဖြစ်ပါတယ်။ဆိုတော့ဒီဩစတြေးလျနိုင်ငံခီးစင်မှာဘသူတွေနဲ့တွေ့ဆုံခဲ့တာရှိလဲဘသူတွေနဲ့တွေ့ပြီးတော့တွေ့ဖို့တွေစီစဉ်ထားတာရှိလဲခင်ဗျာအဲ့ဒါသိပြရတယ်ဒီကျွန်တော်ခီးစင်ကအခုဆိုရင်တော်တော်များတွေ့ဆုံပြီးပါပြီအဲ့ဒီမှာတော့ကျွန်တော်တို့ဒီဩစတြေးလျနိုင်ငံရဲ့လူခွင့်ဆိုင်ရာတာမတ်ပေါ့နော် Human Rights Ambassador နဲ့ကျွန်တော်တို့တွေ့ဆုံခဲ့ပါတယ်ဒါကတော့သူတို့ကဒီလူခွင့်ဆိုင်ရာမှာအတိတ်ကတာဝန်ရှိဆုံးဖြစ်တဲ့လူနဲ့အမျိုးသမီးနဲ့ကျွန်တော်တို့တွေ့ဆုံခဲ့တာဖြစ်တယ်။နောက်ပိုင်းမှာကြာလို့ရှင်တော့ကျွန်တော်တို့ကဒီနိုင်ငံသားရေးနဲ့သက်ဆိုင်တဲ့เนาะဒီဒီသူတို့ရဲ့နိုင်ငံသားရေးဌာနအောက်ကဒီဌာနရဲ့နောက်တစ်ခါပြီးလို့ရှင်တော့လူဝင်မှုကြီးကြပ်ရေးဌာနပြည်ထရေးဌာနအဲ့ဒါအဲ့ဒီရဲ့တာဝန်ရှိတဲ့အတွင်းဝင်တွေနဲ့ကျွန်တော်တွေ့ဆုံခဲ့ပါတယ်။ဒါအပြင်လွှတ်တော်အတွင်းမှာတော့ဒီလွှတ်တော်အတွင်းမှာဩစတြေးလျအစိုးရရဲ့နိုင်ငံသားရေးနဲ့ပတ်သက်ပြီးတော့အဓိကကျွန်တော်တို့ဟိုတာဝန်ရှိပြီးတော့เนาะအရေးပါတဲ့ဒီမိုကရေစီလူခွင့်ရေးနော်စီးပွားကုံသွယ်မှုဆိုင်ရာ Standing Joint Committee ဝင်လွှတ်တော်ကိုယ်စားလှယ်များနဲ့တွေ့ဆုံခဲ့တယ်။ဒါအပြင်ကျွန်တော်တို့ဩစတြေးလျနိုင်ငံမှာမြန်မာနိုင်ငံရဲ့ဒီမိုကရေစီနဲ့ပတ်သက်ပြီးတော့တက်ကြွလှုပ်ရှားနေတဲ့လွှတ်တော်ကိုယ်စားလှယ်များရှိပါတယ်။သူတို့နဲ့တွေ့ဆုံမှုတွေရှိပါတယ်။ဒါတွေမကသေးပါဘူးကျွန်တော်တို့ဒီဩစတြေးလျနိုင်ငံရဲ့အစိုးရကိုမူဝါဒပိုင်းဆိုင်ရာအကြံဉာဏ်နေပေးနေတဲ့တက်သူကကျွန်တော်တို့ဒီသူတေသနာပညာရှင်နေအဲ့ဒါမျိုးတွေ့ဆုံခဲ့တယ်။ဒါကြောင့်မို့ Melbourne နောက်ကစစ်ဒနီနောက်ကကျွန်တော်တို့ Canberra အဲ့နောက်ကအော်စတြေးလျ University အဲ့ဒီမှာကျွန်တော်တို့ဒီသူတို့ရဲ့သူတေသနာပညာရှင်များနဲ့တွေ့ဆုံပြီးတော့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေရဲ့ NUG ကဘယ်လိုမျိုးလှုပ်ဆောင်နေလဲဆိုတဲ့ကိစ္စတွေကိုတင်ပြပြောဆိုခဲ့ပါတယ်။ဟုတ်ကဲ့ဆိုတော့အနည်းချုပ်ရမယ်ဆိုရင်ဒီခီးစဉ်ကနယူးတော်လိုင်းအတွက်ဘာတွေများတိုးတက်မှုအောင်မြင်မှုရှိတယ်လို့ပြောလို့ရမှာခင်ဗျာလူခွေးဆိုင်ရာတာဝန်ရှိတဲ့သူနဲ့တရားဝင်တွေ့ဆုံမှုတွေဒါအပြင်လွှတ်တော်မှာနိုင်ငံသားရေးရာမူဝါဒတွေလူသားချင်းစာနာမှုအကူအညီပေးဆောင်မှုတွေအကြံပေးတဲ့ကိုယ်စားလှယ်များနဲ့တွေ့နိုင်ခြင်းကကျွန်တော်တို့ဟိုအရေးကြီးတဲ့တကားချက်ကိုကျွန်တော်တို့ဖွင့်နိုင်တယ်လို့ပြောနိုင်ပါတယ်ဩစတြေးလျနိုင်ငံကမြန်မာနိုင်ငံပေါ်အရေးယူဆောင်ရွက်မှုအပိုင်းမှာအမေရိကတို့လိုမျိုးဗြိတိန်တို့လိုမျိုးအီတို့လိုတိတ်ပြီးတော့အဲ့တော့တက်တက်ကြွကြွမရှိခဲ့ပါဘူးသူ့ရဲ့နိုင်ငံသားတဦးရဲ့အခြေအနေကြောင့်မလို့လှုပ်ရှားမှုနှိခဲ့တယ်နောက်ပိုင်းမှာတော့ဒီလိုမျိုးကိစ္စလှုပ်ဆောင်တဲ့ခါမှာတိုးတက်မှုရှိလာတယ်ဒါပေမဲ့ဒီလိုမျိုးတိုးတက်မှုတွေကိုကြိုဆိုပေမဲ့ဒီတက်ပုံမှုလှုပ်ဆောင်နိုင်ပါတယ်လှုပ်ဆောင်မှုအတွက် NUG ကဘယ်လိုသဘောထားရှိပါတယ်ကိုတင်ပြနိုင်ခဲ့ပါတယ်အဲ့တော့သူတို့အနေနဲ့အကြမ်းဖက်စစ်ကောင်စီကိုအတိမှန်မပြဘူးသူတို့ ਨੇ လုံးဝဆက်ဆက်လှုပ်ဆောင်မှုမရှိဘူးဆိုတာရှိထားတယ်ဆိုတာကျွန်တော်အဲ့ထက်ပုံမှုပြီးတော့ NUG နဲ့ဒါမှမဟုတ်ဘဲနဲ့လူသားချင်းစာနာမှုအကူအညီလှုပ်ဆောင်တဲ့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့တိုက်ရိုက်ချိတ်ဆက်တဲ့ဟာတွေနောက်တစ်ခါတကယ်တမ်းသူတို့ရဲ့နိုင်ငံရေးအင်အားကသူ့နိုင်ငံတွေမကဘဲနဲ့အာဆီယံအတွင်းမှာဒါတွေကိုပုံမှုပြီးတော့ဩဇာလွှမ်းမိုးပြီးတော့ပုံမှုကောင်းမွန်တဲ့အာဆီယံ plus အာဆီယံအပြင်နောက်ထပ်
မြန်မာနိုင်ငံဒီမိုကရေစီကိုအားပေးထောက်ခံတဲ့နိုင်ငံတရအနေနဲ့လှုပ်ဆောင်မှုအတွက်ဒါတွေကိုကျွန်တော်တင်ပြနိုင်ခဲ့တယ်။တင်ပြရုံနဲ့မကဘဲနဲ့သူတို့တကယ်လှုပ်ဆောင်နိုင်တဲ့ကိစ္စတွေကိုကျွန်တော်တို့ဒါတွေလှုပ်ဆောင်ပြီးပါလို့ညွှန်ကြားခဲ့တယ်။အဲ့တော့ပထမဆုံးပြောမယ်ဆိုရင်တော့လူသားချင်းစာနာမှုအကူအညီပေါ့။ဒီဟာမှာကျွန်တော်တို့ဒီတက်တိုက်ဆက်ဆိုင်မဲ့စိုက်ကလုန်းမူခါဖြစ်တယ်။ဒီတခါမှာဩစတြေးလျအစိုးရကစတင်ပြီးတော့အကူအညီတွေပေးခဲ့တဲ့အရာတွေရှိတယ်။နောက်တစ်ခါပေးတဲ့အခါမှာလည်းအကြမ်းဖက်စစ်ကောင်စီလက်ထဲမရောက်ဖို့အတွက်ကျွန်တော်တို့ဒီတကယ်ကိုယုံကြည်စိတ်ချရတဲ့လမ်းကြောင်းကိုသူတို့သုံးပြီးတော့ပြီးခဲ့တာရှိပါတယ်။ဒါအပြင်နောက်ထပ်ကျွန်တော်တို့ကုလသမဂ္ဂမှာလူခွင့်ရေးကိစ္စပဲပြောပြောတမရီတာမတ်ကြီးဦးကျော်မိုးထွန်းကိုဆက်လက်ပြီးတော့ခန့်အပ်ဖို့အတွက်မဲခွဲဆုံးဖြတ်တာတွေဆွေးနွေးတဲ့ကိစ္စမှာပဲပြောပြောနောက်တစ်ခါကျွန်တော်တရားဥပဒေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နိုင်မှုအကိစ္စပဲပြောပြောဒါကိုသူတို့အနေနဲ့အစင်သစ်ဖြစ်တယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြချက်တွေအားလုံးကိုလက်ခံပြီးတော့လှုပ်ဆောင်သွားမယ်ဆိုတဲ့အချက်ကအားရစရာအရင်ကောင်းတဲ့ချက်ဖြစ်ပါတယ်ဆိုတော့ဒီခီးစင်နဲ့ဆက်ဆက်ပြီးတော့တခုထပ်မေးချင်တာဆရာဒီ universal jurisdiction လို့ခေါ်ရနော်နိုင်ငံတခုရဲ့ဒီဥပဒေကိုသုံးပြီးတော့မှတရားစွဲတဲ့ကိစ္စဒါကိုကမ္ဘာနိုင်ငံမှာ NUG ပဲပြောပြောပေါ့နော်တက်ထိုင်အဖွဲ့စီးရီးယားနိုင်ငံသုံးခုမှာစွဲထားတယ်နော်အာဂျင်တီးနာတူရကီပြီးလို့ရှိရင်အဂျာမနီနော်ဆိုတော့အဲ့ဒီဟာကိုသုံးပြီးတော့ဒီဩစတြေးလျမှာလည်းဒါကိုစစ်အုပ်စုစစ်ကောင်းဆောင်တွေကိုဒါတရားစွဲဖို့ပြင်ဆင်နေတာကျွန်တော်သိရတယ်လေဆိုတော့အဲ့ဒီအခြေအနေကရောဘလောက်ထိခီးရောက်နေပြီလဲဒီခီးစင်မှာရောအဲ့ဒါနဲ့ပတ်သက်လို့ဘာတွေလုပ်ဆောင်တာရှိလဲခင်ဗျာဒီကျွန်တော်တို့ခီးစင်အတွင်းမှာအတော်နီဂျန်နရယ်လို့ခေါ်တဲ့ရှင့်နေကျုံနဲ့ပေါ့နော်ဒါကျွန်တော်တွေ့ဆုံခဲ့တယ်အဲ့တော့ကျွန်တော်ရဲ့လေ့လာချက်နဲ့သူရဲ့တင်ပြချက်ဆိုလို့ရှိရင်ဩစတြေးလျနိုင်ငံကခုနပြောတဲ့ universal jurisdiction လုပ်ထုတ်လုပ်နည်းကိုအသုံးပြုနိုင်တဲ့နိုင်ငံဖြစ်ပါတယ် universal jurisdiction ဆိုတဲ့လုပ်ငန်းကတော့ပြောရမယ်ဆိုရင်တော့သူ့တိုင်းပြည်မှာကျူးလွန်မှာမဟုတ်ဘယ်နေရာမှာဖြစ်ဖြစ်ကျူးလွန်ကျူးလွန်ကျူးလွန်တဲ့သူကိုသူ့တိုင်းပြည်ရဲ့တရားရုံးမှာအမှုဆွဲဆိုပြီးတော့အပြစ်ပေးပိုင်ခွင့်ဆုလုပ်တာပါအဲ့တော့ဒီလုပ်ငန်းစဉ်ရာဆိုဩစတြေးလျရောနယူးဇီလန်ရောနှစ်နိုင်ငံစလုံးကဒါမျိုးဆွဲဆိုနိုင်ခွင့်ရှိတဲ့လုပ်ထုံးလုပ်ငန်းရှိပြီးသားပါအဲ့တော့ဒါကကျွန်တော်တို့အတွက်တွားရမယ့်လမ်းကြောင်းတော့ရှိတယ်ဒါပေမဲ့ဘယ်လိုတွားမလဲဆိုတာကိုကျွန်တော်တို့သက်ဆိုင်ရာဥပဒေပညာရှင်တွေကျွန်တော်တို့ကူညီပေးမဲ့သူတွေနဲ့ညှိနှိုင်းဆောင်ရွက်တာရှိပါတယ်အဲ့တော့ဘယ်လိုမျိုးဟာတွေမှာဖြစ်နိုင်လဲသူရဲ့လုပ်ထုံးလုပ်ငန်းကဒီနိုင်ငံထဲကိုရောက်တဲ့သူမှတရားဆွဲဆိုနိုင်လားဒါမှမဟုတ်ဘယ်နဲ့ဒီနိုင်ငံနဲ့မရောက်ပေမဲ့ဥပမာကရင်နီမှာအစုလိုက်ပြုံလိုက်တပ်ဖြတ်မှုကျွန်တော်တို့နောက်တစ်ခါကျွန်တော်နမ်နင်းကြီးရွာမှာအစုလိုက်ပြုံလိုက်တပ်ဖြတ်မှုနောက်တစ်ခါတာတိုင်ကြီးရွာပေါ်စကိုင်းမှာအစုလိုက်ပြုံလိုက်တပ်ဖြတ်မှုမှာပါဝင်တဲ့သူတွေရဲ့ဆွေမျိုးတွေကဒီမှာရောက်နေတရားဆွဲဆိုနိုင်လားအဲ့ဒီအချက်ကိုကျွန်တော်တို့ဒါဥပဒေပိုင်းဆိုင်ရာရလေ့လာမှုတွေရှိတယ်တေချာတကူကကျွန်တော်ဝန်ကြီးဌာနမှာတက်တယ်ထောက်ထားဆက်ခက်လုံရှိပြီးသားဒါနဲ့ပတ်သက်ပြီးတော့ထွက်ဆူမဲ့လေရှိပြီးသားဒါပေမဲ့အဲ့ဒီတက်တေထောက်ထားတယ်မကဘဲနဲ့ဒီမှာပြဋ္ဌာန်းထားတဲ့လုပ်ပိုင်ခွင့်ထဲမှာတရားရေးဆိုင်ရာရလိုအပ်တဲ့အချက်တွေဘာတွေရှိနေလဲဒါကိုဥပဒေပညာရေးဆက်လက်ပြီးတော့ကူညီပေးမယ်ဒီဥပဒေပညာရှင်တွေရောအဖွဲ့ရောရှိပြီးသားအဲ့တော့ဒီဘက်မှာဘလို့ဖြစ်ရမလဲဆိုတော့သိရင်ကျွန်တော်ရှေ့ကိုသွားဖို့အတွက်တက်တေထောက်ထားခက်ခဲလုံဖြစ်တဲ့အတွက်ဖြစ်နိုင်မယ်ဖြစ်လာမယ်ဖြစ်လို့ရှိရင်လည်းအောင်မြင်မယ်ဆိုတာကျွန်တော်တော့ပြောနိုင်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဒီ process ကဘယ်လောက်ကြာနိုင်နေလဲဒီ Australia မှာဆွဲဖို့ကလေဆိုတော့ဘယ်လောက်ထိမြင်မြင်ဆင်းဆင်းဥပမာအဖြစ်ဒီနေ့အတွင်းမှာဒါအကောင့်ထဲအပေါ်လာနိုင်မှာလားတကယ်လို့များဒီနိုင်ငံမှာဆွဲမယ်ဆိုရောဘယ် case တွေကိုအဓိကထားပြီးတော့မှဆွဲဆိုမှာလဲဥပမာအဖြစ်နောက်ဆုံးဖြစ်စဉ်အစုလိုက်ပြုံးလိုက်တက်တဲ့ပဒီကြီးလို့ဖြစ်စဉ်တွေပါဝင်မှာလားဒါလည်းသိပြရစီခင်ဗျဟုတ်ကဲ့တရားရေးဆွဲဆိုရဲ့အတွက်ဒီတက်တေထောက်ထားခိုင်လုံမှုပြည့်စုံမှုနောက်တစ်ခါနှစ်ဖက်ကြားနာမှုတွေလိုအပ်တဲ့အတွက်ဘလောက်ကြာမလဲဆိုတာပြောလို့တော့မရနိုင်ပါဘူးဒါပေမဲ့ကျွန်တော်တို့ဒီမှာအခုလေ့လာတဲ့ဟာကဘယ်လိုမျိုးပုံစံနဲ့တရားဆွဲဆိုရင်ကောင်းမလဲဘယ်ဟာတွေကတရားဆွဲဆိုမှကန့်တတ်မှုရှိလဲအဲ့ဒီကန့်တတ်မှုကိုဘယ်လိုကြော်လွန်ပြီးတော့တရားဆွဲဆိုနေအဆင့်ဖြစ်မလဲဆိုတာဒါကိုကျွန်တော်လေ့လာတယ်လေ့လာပြီးဆိုကျွန်တော်ပြရနေကျွန်တော်တို့ကဒီမှာတရားဆွဲဆိုနိုင်တဲ့တိုင်ကြားနိုင်မဲ့ဌာနောနော်ရေတက်ဖွဲ့လားတမမလို့ရှိရင်တော့တရားရုံးလားဒါကိုကျွန်တော်တင်သွင်းမှုလိုအပ်ပြီတင်သွင်းပြီးရင်တော့ကျွန်တော်တို့မှာတက်တည်ထောက်ထားရှိပြီးသားပါဗီဒီယိုအတန်းရုပ်ပုံဓာတ်ပုံအကုန်လုံးတက်တည်ထောက်ထားရှိပြီးသားအဲ့အတွက်ကျွန်တော်တို့ပိုင်းကတော့အစင်သင့်ပါဒီမှာဘယ်လိုဆက်သွားမလဲဆိုရဲလှုပ်ထုံးလုံနီးလေးကိုကြော်လွားနိုင်မဲ့နီးလန်းတရားနဲ့ချက်ချင်းစတင်လို့ရပါပြီအဲ့တော့
သူတိုင်းပြည်ရဲ့ဒီလက်ခံနိုင်တဲ့အမှုတွေကြည့်မယ်ဆိုရင်တော့လူအများအများကိုဟိုထိတိရောက်ရောက်နဲ့တကယ်ကိုဆိုးဆိုးဝါးနဲ့တိုက်ခိုက်တဲ့အမှုမျိုးဆိုရင်ဒါကပို့ပြီးတော့တက်သေးထောက်ထားခိုင်းလုံနဲ့ပို့ပြီးတော့မြန်ဆန်နိုင်တာပေါ့နောက်တစ်ခုကတော့ကျူးလွန်တဲ့သူကိုသူတကယ်ကျူးလွန်ပါတယ်ဆိုတော့တက်သေးအထောက်ထားပြနိုင်တဲ့အမှုမျိုးဆိုရင်ပို့ပြီးတော့ခိုင်းလုံတာဖြစ်ပါတယ်ဟိုဆွဲလို့ရတယ်ခိုင်းလုံတဲ့အချက်ကဒါဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့လေချောင်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ပြည်သူတွေတေဆုံးမှုကိစ္စကိုပို့ပြီးတော့ဦးစားပေးလှုပ်ဆောင်မှုအတွက်ကျွန်တော်တို့ပြင်ဆင်ထားပါတယ်အဲ့တော့ဒါပစိကြီးကိစ္စဆိုရင်တော့ထင်ရှားတဲ့ကိစ္စနောက်ကလက်ရက်ကုန်းလို့လက်ရက်တွင်းလို့ကျွန်တော်တို့စာတင်ချောင်းပစ်တဲ့ကိစ္စနောက်ပြီးရင်အနမ်းပါလို့เนาะကျွန်တော်တို့ပြည်သူလူထုတတ်ဖြတ်ပြီးတော့လေချောင်းကတက်ခိုက်တဲ့ကိစ္စအဲ့လိုမျိုးကိစ္စမှန်သမျှကျွန်တော်တို့ဓာတွေကိုစုဆောင်းနေရှိပြီးသားပါအဲ့ဒါကိုဥပဒေရေးအရာရဘယ်ဟာတော့သူရဲ့တတ်မှတ်ထားတဲ့ဥပဒေလမ်းကြောင်းအရာဖြစ်နိုင်မလဲဒါကိုတော့ပညာရှင်တွေနဲ့ဆက်ပြီးတော့ဆွေးနွေးရမှာရှိပါတယ်ဒီမြန်မာပြည်ရဲ့ဒီဆက်ဟာနာရှင်ဆက်ဆက်ကိုပြန်ကြည့်ရင်သူတို့ကတော့ဒီအစိုးရဆုံးရက်ဆက်ကြမ်းကြုတ်ပြတာပေါ့လေနော်ဟိုအနေဝင်းလက်ထက်အတန်းရွှေလက်ထက်အခုနောက်ဆုံးမင်းအောင်လိုင်းလက်ထက်ပေါ့လေဒါပေမဲ့ရှေ့မှာတော့ရက်ဆက်ကြမ်းကြုတ်မှုတွေကျွန်တော်တို့ကြားခဲ့ရတာရှိတယ်အခုလက်ရှိအခြေအနေကတော့ဒါအရင်တော့မကြားဘူးတဲ့အခြေအနေတွေအစားနော်တနိုင်ငံလုံးအတိုင်းအတာမှာတကယ်ကိုစိုးစိုးရွားရွားမိကုန်ရန်ကုန်ပဲဟိုသူလှုပ်လဲလှုပ်ပြတယ်နော်ဘလောက်လှုပ်ရလှုပ်ရသူဝမ်းမလေးဦးဆိုတဲ့ဟာကိုသူစက်တိုက်ပဲနော်သူလှုပ်ပြနေတယ်ဆိုတော့ဒီလောက်ထိမိကုန်ရန်ကုန်ရက်ဆက်ကြမ်းကြုတ်နေတာဆိုတော့သူဒီဆရာနာရှင်တွေပေးခြင်းနဲ့ message ကဘာလဲသူကဒါဟိုနော်ဘာကြောင့်မလို့ဒါတွေသူလှုပ်ပြနေတာလဲဆရာတို့အဲ့ဒါကိုဘယ်လိုယူဆလဲခင်ဗျဘာကြောင့်ဒီလိုမျိုးလှုပ်ဆောင်လဲဆိုတော့သူတို့စိတ်ထဲမှာကိုယ်တိုင်ကမလုံမကြုံဖြစ်နေတဲ့ဟာကြောက်လန့်နေတဲ့ဟာပါအတွင်းမှာကြောက်လန့်တဲ့ဟာကိုအပြင်ကိုထုတ်ပြီးတော့ငါတို့ကမင်းတို့ကိုနိုင်တယ်လှုပ်ချင်တယ်ဆိုတော့စိတ်ဓာတ်မျိုးနဲ့သွေးတန်းလှုပ်ဆောင်နေတဲ့အရာမျိုးဖြစ်တယ်လို့ပြောချင်ပါတယ်လုံခြုံမှုမရှိတော့ဘူးကြာရှုံးမဲ့လမ်းကြောင်းတွေရောက်နေပြီဒါနဲ့ပတ်သက်လို့သူတို့နဲ့တုံလှုပ်တဲ့အတွက်ပုံမူပြီးတော့ငါတို့နောက်ဆုံးထွက်သက်သည့်ဒီအရာမျိုးကိုငါတို့လူတွေဒုက္ခပေးသွားမယ်ဆိုတော့အာနာရှင်ရဲ့သွေးတန်းလှုပ်ဆောင်ချက်ရဲ့နောက်ဆုံးအပိုင်းလိုပဲပြောချင်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကသူတို့ကသွေးရည်သွေးတန်းဖြစ်တော့လှုပ်ဆောင်နေချိန်မှာဒါလေးကိုကြောက်လန့်ပြီးရက်တော့မယ်ဆိုရင်သူတို့ရဲ့ရှုံးနေတဲ့ဟောင်းနိုင်ဘက်ကိုပြန်ပြီးတော့ရောက်သွားသလိုဖြစ်သွားနိုင်တယ်။အဲ့တော့ဒီကာလမှာကျွန်တော်တို့အနေနဲ့ဒီအဆုံးသတ်တိုက်ပွဲကိုခြေမုံမှုအတွက်လက်တကမ်းမဲ့လိုအပ်တော့တယ်။ဒီနေရာမှာဆက်ပြီးတော့တွန်းလှန်မှုလိုအပ်သလိုဒါတွေကိုကျွန်တော်တို့ဟိုနောက်ထပ်မဖြစ်အောင်တားဆီးနိုင်မယ့်လမ်းကြောင်းဒါတွေကိုပေါ်ဆောင်သွားဖို့အထူးရည်ကြီးတဲ့ကာလလည်းရောက်ရှိနေပါပြီ။